လောက်ကမျိုးနီမှာတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားတယ်လို့သိရပါတယ်။ရှမ်းမြောက်ကိုကန့်ဒေသလောက်ကမျိုးနီမှာရှိတဲ့စစ်ကန်တွေကို MNDA နဲ့ပူးပေါင်းတပ်တွေကဝင်ရောက်တိုက်ခိုက်မှုတွေရှိခဲ့တယ်လို့သိရပါတယ်။ဒီဇင်ဘာ3ရက်နေ့နနက်10:00ခွဲဝန်းကျင်ကတုံရှင်းတုံချင်းအပြင်ဘက်မဟိုက်တောင်မှာရှိတဲ့ယာယီတဆွဲထားတဲ့စစ်ကန်တစ်ခုကို MNDA ပူးပေါင်းတပ်ကဝင်ရောက်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။တိုက်ခိုက်မှုကြောင့်နှစ်ဖက်အပြန်အလှန်ပစ်ခတ်ရမှာတေဆုံးဒဏ်ရာမှုတွေရှိခဲ့ပါတယ်။ဒါအပြင်တိုင်းတောင်ချင်းမှာတက်ဆွဲထားတဲ့စစ်ကန်တစ်ခုကို၃ခုကိုလည်း MNDA ပူးပေါင်းတပ်ကတိုက်ခိုက်ရာတော်တော်လေးကိုပြင်းထန်တိုက်ပွဲတွေဖြစ်ခဲ့တယ်လို့သိရပါတယ်။ဒါအပြင်တုံရှင်းဒေသလောက်ရှုကုံရွာနောက်ဘက်ကုံမှာတက်ဆွဲထားတဲ့ခလာရ၅နှစ်ကိုတရင်စခန်းကိုလည်း MNDA ကဝင်ရောက်တိုက်ခိုက်ရမှာနှစ်ဖက်တိုက်ပွဲပြင်းထန်စွာဖြစ်ပွားခဲ့ပြီးတော့အကြမ်းဆုံးများခဲ့တယ်လို့သိရပါတယ်။ခုတိုက်ပွဲတွေဟာလောက်ကမျိုးတွင်မှာဖြစ်ပွားတာမဟုတ်ပဲမျိုးနီးမှာဖြစ်ပွားခြင်းဖြစ်ပါတယ် MNDA က၎င်းတို့ရဲ့စစ်စင်ပထမအဆင့်ပြီးဆုံးမှုမျိုးတစ်မျိုးသာကျန်တော့တဲ့အကြောင်းကြေညာပါတယ်ကြေညာခဲ့သလိုတနိုင်အတိုင်းတာနဲ့ဖော်ဆောင်သွားမှာတနိုင်ငံလုံးနီးပါးပါဆိုပြီး MNDA ရဲ့ထုတ်ပြန်ချက်မှာပါပါတယ် MNDA တပ်ဖွဲ့ဟာပြီးခဲ့တဲ့18ရက်နေ့ကလောက်ကမျိုးမှာရှိတဲ့အရသာပြည်သူတွေကိုစစ်တပ်စခန်းတွေနဲ့ဝေးရမှာနေထိုင်ဖို့တတိပေးချက်ထုတ်ပြန်ပါတယ်ဒါအပြင်နိုဝင်ဘာ25ရက်နေ့ကလောက်ကမျိုးကိုသိမ်းမယ်ဆိုပြီးကြေညာခဲ့ပါလေ MNDA ရဲ့အဲ့ဒီလိုမျိုးကြေညာချက်ထွက်လာပြီးတဲ့နောက်မှာလောက်ကမျိုးမှာမိတင်းနေထိုင်တဲ့အရက်သားတွေဟာထိတ်လန့်မှုတွေရှိခဲ့ပါလေဒါကြောင့်မျိုးကိုလက်ရှိအချိန်မှာစုံခွာသွားသူဟာတောင်းတဲ့ချီရှိပါလေလောက်ကမျိုးမှာအခုအခါမှာလူအရန်ကိုနဲပါသွားပြီလို့သိရပါတယ်။လောက်ကမျိုးရဲ့လူဦးရေ90000ကလောကမျိုးကထောက်ခွာသွားပါပြီ။လောက်ကမျိုးမှာနေထိုင်တဲ့တရုတ်နိုင်ငံသားတွေအနေနဲ့အများဆုံးပြည်တော်ပြန်ကြဖို့ဆိုပြီးတရုတ်အစိုးရကလည်းတိုက်တွန်းထားတာဖြစ်ပါတယ်။လက်ရှိအချိန်မှာတော့လောက်ကမျိုးမှာဝင်မတိုက်သေးပေမဲ့ကြီးလန့်စားစားဖြစ်နေတဲ့အနေအထားမှာရှိတယ်လို့သိရပါတယ်။နောက်ထပ်သတင်းတွေကိုပြောချင်ပါတယ်ကိုကန့်တအားနဲ့ရခိုင်ပြည်နယ်မှာနှစ်ဖက်တိုက်ပွဲတွေနဲ့တက်ကလည်း၄ချောင်းပစ်ကူတွေကြောင့်အနည်းဆုံးသေဆုံးသူတွေအယောက်တော်တော်လေးကိုများပြားတယ်လို့သိရပါတယ်ရှမ်းပြည်မြောက်ပိုင်းကိုကန့်တအားနဲ့ရခိုင်ပြည်နယ်မှာတိုက်ပွဲတွေကြောင့်အရသာပြည်သူအနည်းဆုံး140လောက်သေဆုံးကြောင်းမြောက်ပိုင်းမဟာမိတ်ဖွဲ့ကသိရပါတယ် 1027 စစ်စီရင်စားတဲ့ကာလတွင်မှာနှစ်ဖက်တိုက်ခိုက်မှုတွေကြောင့်ကိုကန့်ထူထည်သားတဲ့အတွက်အရသာ50ကျော်တန်ဒီသားမှာအရသာ60ကျော်နဲ့ရခိုင်ပြည်နယ်မှာအရသာ30ကျော်တည်ဆုံးပါတယ်။ကိုကန့်ဒီသားမှာအရသာ16ဦးထပ်မနဲ့ဒဏ်ရာပြီးတန်ဒီသားမှာအရသာ100ကျော်ရခိုင်ပြည်နယ်မှာအရသာ100ကျော်ဒဏ်ရာပါတယ်။အေးနဲ့ဆက်ဆက်ပတ်သက်တဲ့ဆိုတဲ့ဆွဆွဲချက်နဲ့ဖန်စီကြီးခင်ရသူတွေလက်ရှိပါတယ်။ရှမ်းပြည်မြောက်ပိုင်းမှာ1027စစ်စင်ရဲကိုပြီးခဲ့တဲ့အောက်တိုဘာ29မှာစတင်ခဲ့ပြီးတော့အဲ့ဒီနောက်ပိုင်းလက်ရှိအချိန်ထိတိုက်ပွဲပြင်းထန်စွာဖြစ်ခဲ့ပါတယ်။ရခိုင်ပြည်နယ်မှာတော့နိုဝင်ဘာ13ရက်နေ့မှာစတင်ခဲ့ပါတယ်။နှစ်ဖက်တိုက်ပွဲတွေကြောင့်အပြန်အလှန်ဖြစ်ခဲ့ပြီးလက်ရှိရှမ်းမြောက်ဒေသမှာရှိတဲ့မြို့နယ်အချို့ကိုမြောက်ပိုင်းမဟာမိတ်တပ်ဖွဲ့ကထိန်းချုပ်ထားနေတဲ့အနေအထားရှိပါတယ်။ဒါ့အပြင်တရုတ်မြန်မာနယ်စပ်ကရှိတဲ့ကုန်စည်စခန်းအနည်းဆုံး၄ခုထပ်မံတဲ့ကိုမြောက်ပိုင်းမဟာမိတ်တွေကထိန်းချုပ်ထားပါတယ်။လက်ရှိရှမ်းမြောက်မှာတော့တိုက်ပွဲတွေပြင်းထန်စွာဖြစ်နေတယ်လို့သတင်းတွေအရသိရပါတယ်။နောက်ထပ်သတင်းမျိုးကိုပြောပြချင်ပါတယ်ဒါကတော့နိုင်ငံတော်ကာကွယ်ရေးတာဝန်ပြန်လည်ထမ်းဆောင်ဖို့စံနှုန်းပြုလာတယ်ခွင့်မဲ့စစ်ပြေးစစ်တီတွေကိုတတ်မှတ်ကာလနဲ့အကျုံးဝင်ပါကပြန်လည်လက်ခံမယ်ဆိုပြီးကြေညာချက်ထုတ်ပြန်တဲ့သတင်းမှာနိုင်ငံတော်ကာကွယ်ရေးတာဝန်ပြန်လည်ထမ်းဆောင်ဖို့စံနှုန်းပြုလာတယ်ခွင့်မဲ့စစ်ပြေးစစ်တီတွေတတ်မှတ်ကာလနဲ့အကျုံးဝင်ရင်ပြန်လည်လက်ခံပေးတော့မယ်လို့သတင်းထုတ်ပြန်ရေးဖွဲ့ကဒီဇင်ဘာ3ရက်နေ့မှာသတင်းထုတ်ပြန်ပါတယ်လက်ရှိမှာအဲ့ဒီထုတ်ပြန်ချက်မှာပါဝင်တာကတက်မတော်ဟာတဲ့နိုင်ငံတော်အချုပ်ချုပ်အာဏာတည်တံ့ခံရရေးတည်ငြိမ်အေဂျင်စီတရားဥပဒေစိုးမိုးရေးနဲ့ပြည်သူတွေရဲ့အသက်အိုးအိမ်စီစဉ်ကာကွယ်ဆောင်ရှောက်ပေးရေးအတွက်လက်နက်ကိုင်တောင်းကျမ်းသူတွေနဲ့ PDF ဖွဲ့တွေကိုချေမှုတက်ခဲ့လျက်ရှိတယ်ဆိုပါတယ်နိုင်ငံတော်ကာကွယ်ရေးအတွက်ခွင့်ပြုရင်တက်မတော်မှာပြန်လည်ထမ်းဆောင်လို့ကြောင်းခွင့်မဲ့စစ်ပြေးစစ်တီတွေကဆက်သွယ်တင်ပြလာတယ်လို့ထုတ်ပြန်ချက်မှာပါပါတယ်နိုင်ငံတော်ကာကွယ်ရေးအတွက်ခွင့်ပြုပါကတက်မတော်မှာပြန်လည်တာဝန်ထမ်းဆောင်မှုကြောင့်ခွင့်မဲ့စစ်ပြေးစစ်တီတွေကဆက်သွယ်တင်ပြလာမှုကြောင့်တက်မတ်ကာလနဲ့ကျုံးဝင်တဲ့စစ်တီတွေကိုသက်ဆိုင်ရာသို့မဟုတ်နေဆိုင်ရာတပ်တွေမှာပြန်လည်လက်ခံပေးသွားမှာဖြစ်ပြီးစစ်မှုထမ်းဆောင်မှုဆန္ဒပြုတဲ့တာမန်ပြစ်မှုကျွလို့သူတက်မတော်သားတွေကိုလည်းပြစ်ဒဏ်မှာလူငယ်ချမ်းသာခွင့်ပေးသွားမယ်ဆိုပြီးတော့နောက်ဆက်ကသတင်းထုတ်ပြန်ပါတယ်နောက်ထပ်သတင်းတစ်ပုဒ်ကိုပြောချင်ပါတယ်လက်ရှိအချိန်မှာမုံမြူကတိုက်ပွဲအနေအထားမှာ
မိုးမြို့မှာလက်ရှိအချိန်မှာတော့ခမရ599မြို့မှာရဲစခန်းကို PDF နဲ့ပူပေါင်းတက်တွေကဝင်ရောက်ထိန်းချိုးတယ်လို့သတင်းတွေပြန်နေပါတယ်။ပဲခူးတန်းကြောက်ကြီးမြို့နယ်ကမိုးမြို့နယ်မှာရှိတဲ့ခမရ599မြို့မှာရဲစခန်းကို KNL ဦးဆောင်တဲ့ PDF ပူပေါင်းတပ်ဖွဲ့တွေကလက်ရှိအချိန်မှာထိန်းချိုးနိုင်ပြီဆိုပြီးသတင်းတွေထွက်နေပါတယ်။တပ်ဘက်ကတော့ထုတ်ပြန်ကြေညာခြင်းမရှိသေးပါဘူး။ဒီဇင်ဘာ3ရက်နေ့ညနေပိုင်းအထိခလာရ599ကိုတိုက်ခိုက်တဲ့အခါမှာတိုက်ပွဲတွေပြင်းထန်နေဆဲဖြစ်ပြီးသိမ်းဆီးရမိတဲ့နေရာတွေကိုတော့နယ်မြေရှင်းလင်းရေးလုံဆောင်နေတယ်လို့ဆိုပါတယ်။အပီးသက်တော့မဟုတ်ပါဘူး။ရှင်းလင်းရေးဆောင်ရွက်နေတာပါလို့ပြောပါလိမ့်။မုံမြူတဝိုက်မှာအခြေစိုက်တဲ့တရင်းတွေကိုနိုဝင်ဘာ30ရက်နေ့ကတည်းက PDF ပူပေါင်းတပ်တွေကဝင်တိုက်တာဖြစ်ပြီးမုံချောင်းတံတားထိပ်မှာရှိတဲ့စစ်အခြေစိုက်စခန်းတွေစုခွာသွားတယ်လို့ပြောပါလိမ့်။ဒါပေမဲ့ခဏပါပဲဒီဇင်ဘာ3ရက်မနေ့လေးနေ့တော့ကလေးကတပ်ဘက်ကလည်းလေရင်တွေ Husky တွေနဲ့ Dog Shop ဖြစ်နေတယ်လို့ဒေသခံတွေကပြောပါတယ်။လက်ရှိအချိန်မှာတိုက်ပွဲကတော့ပြင်းထန်နေတယ်။နောက်ပြီးတော့18လေရင်တွေမှာမြင်ရတယ်ပြလို့ပြောပါတယ်။အဲ့ဒီတိုက်ခိုက်မှုကို KNL ကဦးဆောင်ပြီးတော့ MOD လက်အောက်ခံ PDF တပ်ဖွဲ့တွေပြင် BBL လို့တခြားတပ်ဖွဲ့တွေလည်းပူးပေါင်းပါဝင်တိုက်ခိုက်နေတယ်လို့သတင်းတွေရသိရပါတယ်။နောက်သတင်းတစ်ပုဒ်ကိုလည်းပြောချင်တယ်ဗျ။ရှမ်းပြည်မြောက်ပိုင်းနမ်ခံမြို့နယ်မှာလေကြောင်းကပုံချလို့စစ်ရှောင်းတဦးသေးပြီး9ဦးထဏ်ရပါလေ။တရုတ်မြန်မာနယ်စပ်ရှမ်းပြည်မြောက်ပိုင်းနမ်ခံမြို့နယ်မှာဒီဇင်ဘာ1ရက်ညအချိန်ကလေကြောင်းမှပုံချမှုကြောင့်ဒေသခံတဦးသေဆုံးပြီး9ဦးထဏ်ရပါလေ။နေစနှလုံးကျော်ထိခိုက်ပျက်စီးတယ်လို့လည်းသိရပါလေ။ဒါ့အပြင်နမ်ခံမြို့မှာနှစ်ဖက်အပြန်အလှန်တိုက်ပွဲတွေအတွင်းထိခိုက်သေဆုံးတဲ့အရသူတွေလည်းရှိခဲ့ပါလေ။တပ်ဘက်ကလည်းလေကြောင်းကပစ်တယ်လို့မြောက်ပိုင်းမဟာမိတ်ဖက်တွေကလည်း drone တွေကိုသုံးပြီးစစ်ဆင်ခဲ့တယ်လို့သိရပါတယ်။အဲဒီနေ့ည9နာရီခွဲမှာဂျက်လေရင်တစီနမ်ခမ်းမြို့နောင်ဆန်းရပ်ကွက်တွင်ဘုံလာရောက်ပြီးတော့ကျဲချတယ်ဆိုပြီးတော့ TNL ကတော့သတင်းထုတ်ပြန်ပါတယ်။နောင်ဆန်းဖုန်ကြီးရောက်ကြောင်းတွင်ဘုံကြောက်ရောက်ပေါက်ကွယ်ပြီးကျောင်းမှာလာရောက်တင်းရှောင်းနေတဲ့နမ်ခမ်းမြို့ပေါ်ကျွန်းကလာရပ်ကွက်မှာအမျိုးသားတို့သေဆုံးပါတယ်။ဒါအပြင်ဒေသခံ9ဦးကြည့်ထင်မှန်တန်ရတယ်လို့သိရပါတယ်။အရင်နဲ့၃ဦးကပြင်းထန်ပါတယ်။တရုတ်နိုင်ငံရွှေလီမြို့ကိုပို့ဆောင်ပြီးစေကူးခံရတယ်လို့သိရပါတယ်။နမ်ခမ်းကိုပြီးခဲ့တဲ့နိုဝင်ဘာ9ရက်နေ့ခရက်ကတင်းနယ်လေးကထိန်းချုပ်ထားတာဖြစ်ပြီးမြို့ရှိဘက်ကလျက်ရှိစခန်းတစ်တပ်စခန်းကုန်းတစ်ခုသာကျန်ပါတော့တယ်။တပ်ဘက်ကလည်းပြင်းထန်ခုခံနေပြီးအပြန်အလှန်ပစ်ခတ်မှုတွေနဲ့တိုက်ပွဲကဖြစ်နေပါတယ်။တင်းနယ်လေးထိန်းချုပ်ထားတဲ့နမ်ခမ်းမြို့တို့ကိုလည်းတဘက်ကလေချောင်းကြီးချောင်းလက်နဲ့ကြီးတွေနဲ့အပြင်းထန်ထိုးစစ်ဆင်နေတယ်လို့သိရပါလေ1027စစ်စီရင်မှာနှစ်ဖက်တိုက်ပွဲတွေကြောင့်အရတားပြည်သူတေဆုံးမှု60ကျော်ဒဏ်ရသူ100ကျော်နဲ့နေအိမ်ထိခိုက်ပျက်စီးမှု300နီးပါးရှိတယ်လို့သတင်းတွေအရသိရပါလေ